ကျော်ဟောမလေးရှားကိုဘတ်ကန်နဲ့သွားမယ်ဆိုရင်လဲလဲကူကူသွားနိုင်ပြီးတော့လူရှင်းနေနေဆိုရင်တနားရီရောက်တော့မကြပါဘူး။ဘတ်ကားကလည်းအသွားပြန်မှာ၅ချက်လောက်ပဲကြာတာဆိုတော့နေချင်းနဲ့တမီးသွားဆောက်လို့တော့ရပါတယ်။အားလုံးပဲမင်္ဂလာပါ။ Wulan MRT မှာရှိတဲ့ Wulan Temporary Bus Interchange ကနေပြီးတော့950စီးသွားပါ။ရိုးရိုးဘတ်ကားတွေစီးသလိုပဲဒီတိုင်းတက်သွားရုံပါပဲ။ပြီးရင် checkpoint မှာလူတွေစင်းတာကိုတွေ့ရတဲ့ license လိုက်ပြီးတော့ immigration ကိုဖျက်ပါ။Singapore immigration ဖြတ်တာကတော့အရန်လွယ်ပါတယ်။စက်ထဲကို passport ထည့်ပြီးရတယ်ပြီးသွားပါပြီ။ပြီးရင် land အတိုင်းဆင်းသွားပြီးတော့ U-turn လေးခွေလိုက်တာနဲ့ bus ကားစီးဖို့တန်းစီနေလူတွေအများကြီးတွေ့ရပါတယ်။950 180ကြိုက်တာကိုတက်စီသွားလို့ရပါတယ်။တရားကြီးကိုဖြတ်တာတွေ့ပါလိမ့်မယ်။ပြီးရတယ် Malaysia checkpoint ကိုရောက်တာနဲ့လူတွေနောက်တာလိုက်သွားလိုက်ပါ။ immigration counters တွေမှာ all passports ရဲ့ line ကိုစီးပြီးရတယ်။ print ထုတ်ထားတဲ့ visa စာရွက်ရဲ့ passport ရဲ့ permit ကတ်ရဲ့ counter ကိုပေးလိုက်တာနဲ့ရသွားမှာပါ။ပြန်လူတွေသွားနေတဲ့နောက်ကိုလိုက်ပြရတဲ့ JB Central ဆိုတဲ့နေရာကိုရောက်ပါလိမ့်မယ်။အဲ့ဒီမှာ Grab ကို JB Central ကိုခေါ်ပြရတဲ့ကိုသွားချင်တဲ့နေရာကိုတန်းသွားလို့ရပါတယ်။အပြန်ကိုလည်းဒီ JB Central ဆိုတာကို Grab စီးပြီးတော့ပြီးရင်ဘယ်ဘက်ကလမ်းကြောင်းတက်လိုက်ပြရတဲ့ counter တွေမှာတန်းစီပါ။ counter တွေမှာ passport ရဲ့ permit card ရဲ့ပေးပြရတဲ့ SMRT bus ဒါမှမဟုတ် SBS bus ကိုစီးဖို့အတွက် platform fee ကိုဆင်ပြရတဲ့ bus card တန်းစီလို့ရပါတယ်။ကြိုက်တဲ့ bus ကိုစီးသွားရတဲ့စင်ကာပူရောက်မှာပါ။ bus ကစီးပြရတဲ့ Wulan checkpoint ကိုလိုက်သွားရုံပါပဲ။စင်ကာပူမဝင်ခင် arrival card လေးတော့ဖြည့်ပူမိပါနဲ့နော်။စင်ကာပူဘက်ကိုရောက်ပြီးဆိုရင်လာတော့လိုပဲဆက်နဲ့ဖြတ်ပြရတဲ့ bus ကစီးလို့ရပါတယ်။စီးလို့ရတဲ့ bus ကတော့၄ခုရှိပါတယ်။950 160နဲ့180 190X ပါ။160စီးရင်တော့ Jurong East စီးလို့ရပြီးတော့တခြားဟာတွေကတော့ Kranji MRT ဘက်ကိုသွားတာပါ။ဗီဒီယိုလေးကိုကြည့်ပြီးတော့ဘယ်လိုသွားမလဲဆိုတာလေးကိုသိကြသွားပြီးသွားလည်လိုက်ပါဦးနော်။နောက်ဆုံးထိကြည့်ပေးလို့ကျေးဇူးတင်ပါတယ်ရှင်။